ဒီဇလန်းတို့ရဲ့အရာ3-4လအဲ့လိုကြီးနေခဲ့တာဆိုတော့ကိုအပြင်မှာအဲ့လိုဟိုလူမျိုးတွေတွေ့ရင်ကိုကအဲ့ဂယုဏတက်တာပေါ့ခံစားနေရတဲ့စိတ်ဝေဒနာတွေတွေတွေ့ရင်တော့ဟိုတခုခုပေါ့နောက်ပြန်ဘာမှမဟုတ်တော့မှဟိုကိုတက်နိုင်တဲ့ငွေကြီးတော့၎င်းပေါ့နော်အဝတ်စားတော့၎င်းအစားတောက်တော့၎င်းအဲ့လိုလေးတွေအေးကမ်းစွန့်ကျဲပြီးတော့ဆောက်ရှောက်ကြပါလို့ဒါလေးကတော့ဟိုကိုယ်ရင်ထဲရှိတာစကားလက်ဆောင်ပြီးပြရဘာချင်းရှိရကြတဲ့ငွေသွားလွှဲရအောင်မယ်စိတ်မပူနဲ့ True Money ကညံနေမှန်နေမိတ်ဆွေနာမှာငွေသားရရင်အားမခံပြီးရာခိုင်နှုန်းပုံမပေးရတဲ့ True Money ရှိတယ်အခုပဲစမ်းသုံးကြည့်ဖို့ဟန်လို့လုပ်လိုက်လုံခြုံဆုံးတဲ့အမြန်ဆုံး True Money ငွေလုံးငွေထုတ်အဲလက်ရှိကတော့ဟိုအနုပညာလောက်ကတော့ဒီလိုပါပဲဟိုဒီလောက်ပဲကျွမ်းကျင်တော့ဒါပဲလောက်ရတာပေါ့အခုလောလောဆယ်တော့အခုပြန်ရောက်တာတစ်ပတ်လောက်ရှိသွားပြီပေါ့ပင်တရာမှာဇလန်းတွဲ MRD ဖုန်းနဲ့အဲ့ဒါလေဇလန်းတွဲ CD နှစ်ခုပေါ့အဲ့ဒါလေသွားရိုက်ပြီးတော့ပြန်လာတော့ CD နှစ်ခုဆိုတော့လည်း3လလောက်ပေါ့လေအိမ်မှာစားစိတ်ငြိမ်းသွားတာပေါ့ဘောက်ကြီးပဲခေါ်တာပါပဲဥပောက်ကြီးအယူတော့မခေါ်ဘူးပေါ့သူတို့ကတော့ဟိုချက်စနိုးနဲ့ဥပောက်ကြီးဥပောက်ကြီးအဲ့လိုပဲခေါ်တာပေါ့ဟိုအရင်တော့ဥကန်ခေါ်တဲ့ဟိုကလေးတွေလည်းကိုလုတ်ပေါ်ခိုင်မဲ့တွေလည်းသူတို့လည်း MRD4 ကကလေးတွေလည်းဥပောက်ပဲခေါ်တာပေါ့အဲ့တော့ဒီမကြီးဇလန်တွဲရဲ့ဟိုအချိန်လေးတွေပေါ့ဟိုလည်းအဲ့ဒါလေးကလည်းကို့မှာလည်းဒီဇလန်းတွဲကပြီးသွားပြီအပေးတက်ရင်လည်းဟိုအယူပေါက်ကြီးကြံနေတယ်ကိုကိုယ်တိုင်လည်းကိုစိတ်ထမ်းပါလေအဲ့ဒါလေးကိတ်နေတာပေါ့ကိတ်နေတော့ခုနေရီသွားရင်ဘဲသွားသွားအဲ့လိုပေါ့ဟိုရင်းရင်းလေးနဲ့ယူတဲ့လူတွေတွေ့ကိုကမနေနိုင်ဘူးဖိတဲ့ရလဲအဲ့ခုဖိတဲ့ရပါလေအဲ့လိုပဲအဲ့လိုပေါ့ပေါက်ကြီးလိုပါပဲသူလည်းဟိုအဲ့တော့ဒီများသောအဖြစ်အတော့သူကဒီလိုလူမျိုးတွေဟာဟိုလူတွေရဲ့ဟိုပါစွပစ်ခံပြောရမှာပေါ့နော်သူလူတွေရဲ့ဒီဂယုနာဟိုတက်ချင်းတို့ဂယုဆိုင်ခံရခြင်းမရှိတဲ့လူတွေပေါ့သူတဘောရတော့လေအဲကိုလဲထုံနေလကောက်မယ်ဒီမကြီးဒီဇလန်တော့မှာကိုအယူပေါက်ကြီးအနေနဲ့တရုတ်ဆောင်ခဲတော့ကလည်းဒီလိုပဲဒီလိုလူမျိုးတွေဟာအိုးချီအင်ဂျီအတီးရှားမရှိဘူးလေဟိုနေခြင်းနဲ့နေရနေကြတာဟိုကျွေးကျင်တဲ့လူကကျွေးသူလို့လဲစားကျင်တာစားပေါ့ဒီလိုလေးတွေကိုကကြုံခဲ့တာဆိုတော့ကိုကဒီဇလန်းတို့ရဲ့အရာ3-4လအဲ့လိုကြီးနေခဲ့တာဆိုတော့ကိုအပြင်မှာအဲ့လိုဟိုလူမျိုးတွေတွေ့ရင်ကိုကအဲ့ဂယုဏတက်တာပေါ့အဲ့တော့သူတို့ကလည်းဘယ်လိုပဲပြောဒီလိုခုနှစ်သားသမီးနဲ့ဒီလိုပဲသူတို့နေခဲ့တာအဲ့သူတို့နည်းနည်းလေးအဲ့လိုပေါ့ဂယုတစိုက်ရှိတဲ့လူမျိုးနဲ့တွေ့တော့သူတို့တွေတော်တော်ပီတိဖြစ်တာပေါ့သူတို့အပျော်တွေသူတို့ရဲ့ကြည်နူးမှုတွေဟိုကိုကသူတို့လူတွေကဒါလူတယောက်ရဲ့ဟိုစိတ်ရဲ့ထွက်ပေါက်ကမျက်လုံးလို့ပြောတာဟိုသူကစိတ်ထဲရင်ထဲမှာစိတ်ထဲမှာခံစားရတဲ့အရာတွေသည်ဒါမျက်လုံးကိုတွားတာဆိုတော့သူတို့မျက်လုံးလေးတွေကိုကြည့်လိုက်ရင်အဲ့လိုပေါ့အဲ့ခုဟောမှာတွေ့ရတဲ့ကလေးမလေးဆိုလဲ14 5နှစ်လောက်ပဲရှိ ਉਹ မှာအဲ့မန္တရမှာအကုန်လုံးကပြန်အကုန်ပြီသူတယောက်တည်းအဲ့မှာတိုင်လေးမိထိုင်းနေတာအဥက္ကမွန်အသွားပြီးတော့အဲ့ကြမဥက္ကမွန်လည်းတွေ့တော့အော်အဲ့နဲ့ပခုံးလေးသွားဖက်ပြီးတော့အင်းသမီးလေးစိတ်မကောင်းမဖြစ်နဲ့တော့ဘာလဲသူဒီဟာသူတို့ကလည်းဟိုပါဟိုပေါက်ကြီးလိုပဲပေါ့နော်သူရင်လေးသမားတွေဆိုတော့လေဟိုသူတို့ကအရင်တွ့ချပါတော့တွေမဟုတ်ဘူးဆိုတော့သူတို့မှအသိစိတ်ကတ်တဲ့အခါကျတော့ပြောရနားလဲတာပေါ့အဲ့လိုလို့တော့ချက်ချင်းသူကအမြဲတည်းကြာငိုကိုလဲအဲ့လိုပေါ့စိတ်မကောင်းဖြစ်ရတော့သူတို့ကယူမဆိုင်ဘူးသူတို့ဟိုအလေးမထားဘူးဆိုတဲ့လူတွေကိုလည်းဟိုအပြစ်ပြောလို့လည်းမရဘူးလीဒါသူလူတွေကသူတို့အတိတ်ကကံအကြောင်းတရားတွေနဲ့ဝက်ကပါလာတော့เนาะအဲသို့တော်လည်းခေါင်းနာပြောလို့ပေါ့ဟိုတရားမှာအဲ့လိုတရားတထောင်မှာတရားပေါ့အဲ့လိုအ ਨੇ စုကသူတို့ကယူဆိုင်မှုလေးတွေအဲ့လိုကြီးစုစောင့်ရှောက်မှုလေးတွေပေါ့ဒီလိုနှစ်သိမ့်မှုလေးတွေအဲ့လိုရှိမယ်ဆိုရင်တော့ဒါသူတို့ရဲ့ဘဝအတွက်ကတော့အဆိုးတဲ့အကောင်ပေါ့ဒီလိုက်ပြန်ပြီ Hey သူဝေဝေမြီချောချောလဲမူနော
lo you love on o ya bien ti che si che si che la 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 si khali na me ma che si lo pe ya me di lu mu a tai wai ma le ho mi ba me ki ha ru hla raida ဒါအများကြီးရှိတယ်နိဒါဒါကြီးကြတော့တကယ်ဟာမိဘမဲ့တဲ့လူတွေကိုသူကကူစောင့်ရှောက်ခဲ့တယ်နဲ့နေရာဆိုလည်းရှိတယ်။ဟောတက်ကြီးဘိုးဘွားတွေအစွန်ပြစ်ခံအဖိုးဘွားတွေဒါမျိုးတွေကိုစောင့်ရှောက်တဲ့ဂေဟာတွေနေရာတွေလည်းရှိတယ်။အဲတခုသူတို့ကြတော့သူတို့လိုဒီလိုစိတ်ဟာရင်ရင်လေးနဲ့ဒီစိတ်ဝေဒနာခံစားနေရတဲ့လူတွေကိုဒါတီးတန့်ကြီးပေါ့နော်။အဲလိုကြတော့ဒါဥက္ကမွန်တို့ဟိုခုလူမှုအတိုင်းဝိုင်းမှာတော့ဒါရှိကောင်းလဲရှိမယ်ကိုမသိလို့ပဲလားတော့မသိဘူးဒါကိုသိသလောက်တော့မရှိဘူးပေါ့เนาะမရှိဘူးအဲ့လိုဟိုဘဝမျိုးကိုရောက်နေတဲ့လူတွေဆိုတော့တကယ်တွေးကြည့်ရဲ့ဟိတကယ်တနာဖို့ကောင်းတယ်လူပဲဖြစ်ပြန်ရုပ်ကံပွင့်ကတော့ဒါကြုံလုံးဒီအင်တာဗျူးလေးမှာဟိုပြောချင်တာကတော့တကယ်လို့ဟိုသွားရင်လာရင်တော့၎င်းပေါ့เนาะအဲကြုံကြိုက်တဲ့အခါလေးမှာအဲ့လိုဟိုတချို့သူချပါတော့ပေါ့เนาะအဲ့လိုလူမမ်းမသိသူမမ်းအဲ့လိုဝေဒနာခံစားနေရတဲ့လူတွေကိုတော့တမျိုးပေါ့လေဒါကတော့သူတို့ကံအကြောင်းတရားပေါ့အဲခုနလိုပေါ့ဟိုရင်လေးနဲ့အဲ့လိုခံစားနေရတဲ့စိတ်ဝေဒနာတွေပဲတွေ့ရင်တော့ဟိုတခုခုပေါ့နောက်ပြီးဆုံးဘာမှမဟုတ်တော့မှဟိုငိုတက်နိုင်တဲ့ငွေကြီးဆိုတော့၎င်းပေါ့နော်အဝတ်စားတော့၎င်းအစားတောက်တော့၎င်းအဲ့လိုလေးတွေပေးကမ်းစွန့်ကြဲပြီးတော့စောင့်ရှောက်ကြပါလို့ဒါလေးကတော့ဟိုကိုရင်နေရှိတာစကားလက်ဆောင်ပြီးပြရဘာချင်းမရှိတာကြတဲ့ငွေသွားလို့ရအောင်မယ်စိတ်မပူနဲ့ True Money ကညံနေမှန်နေမိษွေနာမှာငွေသားရရန်အားမခံပြီးရိုင်းနှုံးပို့မပေးရတဲ့ True Money ရှိတယ်အခုပဲစမ်းသုံးကြည့်ဖို့ဖန်လို့လောက်လိုက်လုံခြုံဆုံးတဲ့အမြန်ဆုံး True Money ငွေလုံးငွေထုတ်ဇနန်းတော့အခုတော့သူဇနန်းစီးရီးနှစ်ခုကတော့ရိုက်ခဲ့တာပေါ့တစ်ခုကအဖြူအောင်တက်ကလေးဆိုတာတော့ဒါအဲ့မှာတော့ဟိုကျောင်းဆရာပေါ့ကျောင်းဆရာနောက်ကရောင်းဆုံးချဲမြို့ကလေးရတော့ကယ်ရီသမားပေါ့ဆိုင်ကယ်ကယ်ရီသမားဒီလိုပါပဲဒီအမှုပညာကတော့ဟိုကိုဟိုပြိတက်ကလည်းဒီဟိုဥပေါက်ကြီးဆိုပြီးတော့သူတို့ဟိုဖြစ်အသိမှတ်ပြုတ်သွားတဲ့နောက်ပိုင်းမှာဒါဘကုဘလူကိုင်တာနဲ့ပဲဟိုလာလာပေါ့ဒါသူတို့အနေနဲ့ကတော့ဇလန်တို့တခုအားမဥပေါက်ကြီးပါလာတယ်ဆိုသူတို့ကကြည့်ကြပါပဲလေအကြည့်ကြတော့ဟိုဥကံပွန်တို့ကြတော့လေကိုယ့်ရဲ့ဟိုဇလန်အရာပေါ့ကိုကြည့်ကြတဲ့ဇက်ရုပ်ဇက်ကောင်အဲ့ဒါလေးကိုတော့ဘယ်လိုပဲဖြစ်ဖြစ်လေဒါပြီးပြန်အောင်ဒါတေးဥဆောင်အောင်ပါပေါ့ဘယ်လိုပဲဖြစ်ဖြစ်ငကိုကတော့ဥကံပွန်ကဒီဇလန်တို့ပါတော့ဒီဇလန်တို့လာတယ်ရလေဥကံပွန်ကတရင်ချုပ်လောက်တယ်ရလေဥကံပွန်ကတက်သွားတာဆိုတော့တကယ်ပွဲအခုပွဲရာသီလို့ပြောရမှာလေဒီသတင်းကြော်တော်မှုနဲ့တော့ဗောဒါတွေကပွဲရာသီတွေလေအဲ့အချိန်မှာဒါဥက္ကမွန်ကဟိုဇလန်းတွေပါသွားတော့တချို့လန်းဥက္ကမွန်ချိတ်ဆက်တဲ့ဟိုရှိပါတယ်အဲ့လိုပွဲလန်းတပင်လေးဗောဒါပေမဲ့ဟိုအလုတ်ကလည်းတခုပဲဟိုကိုစောက်ချပြီးတော့လေဟိုကိုတာဝန်ကြီးအောင်လုတ်တာကောင်းတယ်အဲ့တော့ဥက္ကမွန်ကတော့ပွဲရာတော့လောလောဆယ်တော့မကပြစ်တော့ဘူးပေါ့လက်မခံပြစ်တော့ဘူးပေါ့အဲတချို့အဲ့လိုဟာပေါ့ဟိုတချို့ကြလဲအဖွဲလိုက်ကြီးမဟုတ်ဘူးပေါ့ကြီးတယောက်တည်းဆိုတော့လေကိုကအဲခေါင်းနာပေါ့သူကကိုတကယ်အားနေတဲ့အခါမျိုးနဲ့ဟိုတိတ်အချစ်ဟိုဟာပေါ့အစင်သင့်နာမျိုးဆိုရင်ဒါဘာပဲပြောဟိုလောက်ရမှာပေါ့ဒါကိုဟိုအားပေးတာပေါ့